ချန်ပီနယ်လာရှုံမြို့မှာကိုကန့်တက် MNDA ဘက်ကအပြစ်ခတ်ရက်ကာလသက်တမ်းထိုးထားပေမဲ့ဇွန်လ21ရက်မနက်ပိုင်းကစပြီးတိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကပြောပါဗျ။မနက်9နာရီလောက်ကတည်းကလက်နက်အကြီးအသေးပြစ်ခတ်တံအစုံကြားနေရပြီးအထက်မိုင်ဘက်ရက်ကွက်ကိုခလာရ68နဲ့41တပ်ဘက်တွေမှာတိုက်ပွဲဖြစ်နေပြီးလက်နက်ကြီးတွေလည်းရက်ကွက်ထဲကျနေတယ်လို့ဆိုပါတယ်။မြို့တွေကရက်ကွက်တချို့မှာတော့ MNDA တပ်ဖွဲ့တွေလာရောက်တက်ဆွဲနေပြီးတိုက်ပွဲပြင်းထန်နေကစစ်ကောင်စီတပ်တွေကလေကြောင်းကနေဘုံတွေကျင်းနေတဲ့အတွက်အိမ်ပင်းနားမှာလည်းလက်နက်ကြီးတွေကျတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါဗျ။တိုက်ပွဲပြင်းထန်လာတဲ့အတွက်မြို့ထဲမှာကျင်းနေတဲ့ပြည်သူတချို့စစ်ရှောင်မှုကားဆိုင်ကယ်တွေအများပြားထွက်လာပေမဲ့မုတ်ဦးအကျော်နားမှာတိုက်ပွဲပိုပြင်းထန်နေတဲ့အပြင်လေရင်နဲ့ဘုံတွေလာကျင်းနေတာကြောင့်စစ်ရှောင်မှုတန်းစီနေတဲ့သူတွေပြန်လည်လာခဲ့ရတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါဗျ။လာရှိုးမျိုးပေါ်ရက်ကွက်9ရက်တချမ်းကိုပြီးခဲ့တဲ့တစ်ပတ်ကလေးက MNDA နဲ့ပူးပေါင်းတပ်ဖွဲ့တွေကနေရာယူထားပြီးနောက်တချမ်းမှာစစ်ကောင်စီတပ်တွေရှိနေတာထိတိုက်တိုက်ပွဲတွေဖြစ်ပြီး drone အပါအဝင်လက်နက်ကြီးတွေလည်းကြားတဲ့အတွက်နေအိမ်နေမီးလောင်ပျို့ကျကုန်တယ်လို့ရက်ကွက်9ဒေသခံအမျိုးသားတယောက်ကပြောပါရခင်ဗျာ။